นี่จีโร่ FC เต็งอ่ะกล้วยไม้เพียเต็งอยู่ท่าเร่เพียมานามโยชิปองลองกวินโกเพียมานามโยปีดูรีแชมเปี้ยนเบโบจ้ะนายงานโนตมระกะหญ่นจ้าท่าราจองปองลองอากะซากวินโกปีดูรีแชมเปี้ยนเบโบเนนี่จีโร่ FC เต็งเยอากะซากวินโกอะซาโทเปยะโพหญ่นายอสีเวเรปิยุลุเคเรโลอสีเวเตยอกเคตูตออูทามาตียาบาเรอสีเวโกเพียมานามโยแกอนีเนเตยอกเคเรอูจ่อเมฮันกะปองลองอากะซากวินโก2012ခုနှစ်မှာတင်ယူသွားခဲ့တာဖြစ်ပြီးအခမဲ့ငားရန်ထားတာ3နှစ်ရှိပြီဖြစ်တယ်လို့ဆိုပါတယ်နေပြည်တော်ကောင်စီကဥမြင့်ဆွေကလည်းအစည်းအဝေးမှာနိုင်ငံတော်သမ္မတကကွင်းပိုင်ရှင်တွေပြန်လို့ချင်ပါကပြန်ပေးဖို့အတွက်ညွှန်ကြားထားတယ်လို့ပြောပြတာကြောင့်နေပြည်တော် FC အနေနဲ့နေပြည်တော်မှာရှိတဲ့ဘောလုံးကွင်း2ကွင်းကိုယူနိုင်တယ်လို့သိခဲ့ရကြောင်းဦးကျော်မင်းဟန်ကဆက်လက်ပြောကြားပါတယ်ပြမနာမျိုးကံတွေအနေနဲ့ကတော့ဘောလုံးကွင်းကိုပြန်လည်ရရှိလို့ပြီးဒီလိုပြန်ရလို့ရတာဟာမျိုးကံကလေးတွေအနေနဲ့ဘောလုံးကစားလို့ပါကအဆင်ပြေစေဖို့ဖြစ်တယ်လို့သိရပါတယ်ပေါလောင်အာကစားကွင်းကို1969-1980ခုနှစ်ခန့်မှာဆလေးဧကကံကျဲဝင်တဲ့မြေပေါ်မှာမျိုးမီမျိုးဖတွေနဲ့ဘူကြီးဆန်ဝင်းတို့ဦးဆောင်ပြီးအကောင့်ထည့်ဖော်ခဲ့က1981ခုနှစ်မှာစတင်တည်ဆောက်မှုပြုလုပ်ခဲ့ပြီး1982ခုနှစ်မှာပြီးစီခဲ့ပါတယ်အဆိုပါပေါင်းလောင်းအားကစားကွင်းကိုအမိပြုကနိုင်ငံလက်ရွေးစင်ဘောလုံးသမားများလက်ဝဲသမားများပေါ်ထွက်ခဲ့ပြီးအာရှချန်ပီယံဖြစ်ခဲ့တဲ့လက်ဝဲကစားသမားဦးနီလုံးဟာလည်းပေါင်းလောင်းအားကစားကွင်းကပေါ်ထွက်ခဲ့တာဖြစ်တယ်လို့ဒေသခံတွေရဲ့ပြောကြားချက်အရသိရပါတယ်